偏偏见面。ဖြစ်ခဲ့လားဘေးရာကိုအိမ်လို့တတ်မှတ်ထားတာလေအိမ်မှာဘာတွေကမရှိမဖြစ်လေชีลุมะผิดตาเลยบ้ามาไม่ชีเดไอ้หน่วยก็ยออย่าอาลงชีบีไอ้ไม่ชีรอยไอ้ยออย่าอย่ายอชีเนบีပြန်လာမဲ့လူကမရှိတော့ရင်ရောအိမ်ပြန်မရောက်လာတော့တဲ့လူစီကိုအိမ်ကလိုက်လာတာမျိုးရောရှိနိုင်မလား